အားလုံးပဲမင်္ဂလာပါဒီကနေ့တိရိကေယအစီအစဉ်တွေကလူငယ်ကဏ္ဍအနေနဲ့မေတ္တာဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်မေတ္တာဒီစကားလေးကိုကျမတို့ပတ်ဝန်းကျင်မှာမကြာခဏဆိုသလိုကြားဘူးကြားမှာပါတို့ပေမဲ့တို့လည်းဒီမေတ္တာဆိုတဲ့စကားလေးကိုကြားရတိုင်းကြားရတဲ့လူသားတိုင်းရဲ့နှဝင်မှာခြူတာခြင်းနဲ့အတူနှလုံးသားထဲမှာဤကနေစိတ်ကနေတာယာတဲ့ခံစားမှုကိုဖြစ်စေပါတယ်ဒီစကားတန်လေးဟာစကလုံးလေးကတူပြီးရိုးစင်းပေမဲ့လို့လေကျမတို့ကဘာကြီးတဲကလူသားတွေစင်ရဲချမ်းသာအလွာအသီးသီးဘလို့ပဲကြွားချနေပါစေဒီမြစ်တာဆိုတဲ့အတန်လေးကိုကြားလိုက်တဲ့အခါမှာလူသားရင်ထဲမှာအေးမြသွားစေပါတယ်စာဆိုတူကလည်းမြစ်တာဆိုတာတင်ကသူတော်ဘာကိုအရင်ဥစွာမပေးပဲနဲ့ကိုကရယူခံစားဖို့အတွက်မမျော်လင့်တင်ပါဘူးလို့ဆိုပါတယ်အကြောင်းကတော့လူတိုင်းဟာမြစ်တာတရားကိုလိုလားပါတယ်တောင်းတာပါတယ်မေတ္တာတရားရဲ့အာမိတင်ကလည်းလူအဖွဲ့အစည်းတစ်ခုလုံးကိုစိတ်လက်ခံမြဲစေပါတယ်မိသားစုနဲ့တခြားအဖွဲ့အစည်းတွေကအစားအသွေးမတူကြပေမဲ့လည်းမေတ္တာတရားကခိုင်မာစွာနဲ့ပေါင်းဆက်ဆက်နေစေပါတယ်ကျမတို့တွေမေတ္တာပေးတဲ့ဆိုတာမိမိစီကကြီးမားတဲ့အရင်းအီးတွေစိုက်ထုတ်နေစရာမလိုပါဘူးကြီးမားတဲ့အာမန်တွေလည်းအသုံးပြုစရာမလိုပါဘူးကျမတို့နိစ္စရာပတ်ဝန်းကျင်အတိုင်းဝိုင်းမှာမေတ္တာတရားကိုပေးဝေတတ်စီဖို့ရန်အတွက်မိဘနှစ်ပါးကဗီဇာမျိုးစေ့ချပေးခဲ့ပြီးပါပြီ။ဒီမေတ္တာတရားကိုရှင်တန်ကြီးထွားစီဖို့အတီးပွင့်နေဖူးပွင့်စီဖို့ရန်အတွက်ကျမတို့မှာတာဝန်ရှိပါတယ်။မေတ္တာတရားဆိုတဲ့ဗီဇာမျိုးစေ့အမှန်တကယ်ရှိမယ်ဆိုရင်ရှင်တန်ကြီးထွားရလားလို့လည်းစင်ကျင်တင်ပါတယ်။လောကကြီးထဲမှာလူအတိုင်းဝိုင်းနဲ့နေထိုင်ကြပေမဲ့လို့လေမေတ္တာတရားအခြေခံတဲ့အပြုအမူအပြောဆိုစေတနာစိတ်ကိုကျင့်တရားနဲ့အညီတန်ရှင်းမှုမြတ်တဲ့စိတ်နှလုံးသားနဲ့ပြုမှုဆက်ဆံရှင်သန်နေထိုင်ဖို့လိုအပ်ပါတယ်။မေတ္တာတရားနဲ့ဆန့်ကျင်ဘက်ဖြစ်တဲ့လောဘဒေါသမောဟမမာနတွေဟာကျမတို့တဦးစီရဲ့နှလုံးသားကိုမလွှမ်းမိုးစေဖို့အရေးကြီးပါတယ်။ဒီအရာတွေဒါကျမတို့ရဲ့ဘဝမှာလွှမ်းမိုးနိုင်မယ်ဆိုလို့ရှိရင်ကျမတို့ရဲ့နီးစပ်တဲ့သူတွေပေါ်မှာမေတ္တာတရားကိုမပြနိုင်ကြလို့လူတွေလူလားတောင့်တနေတဲ့ကိဉ္ဏမေတ္တာကိုမပေးနိုင်တော့ပါဘူး။တခါတည်းမှာမေတ္တာတရားရဲ့အကျိုးဆက်ကိုအမှန်တကယ်ခံစားရမှန်းသိပေမဲ့လို့လေ။ကျမတို့တဦးစီရဲ့နှလုံးသားမှာမေတ္တာတရားမထားရှိနိုင်ကြပါဘူး။မေတ္တာရဲ့စွမ်းအားနဲ့အကောင်းတွေကိုပြုတင်ကြပေမဲ့လို့မပြုနိုင်ကြတော့ပါဘူး။ငါသည်လူပါတာစကားကောင်းငင်တမန်ပါတာစကားတွေကိုပြောနိုင်ပေမဲ့လို့လေ။မေတ္တာမရှိရင်အတန်မြည်တဲ့လင်ကွင်းလို့prophet ညံကိုရပြီးနည်းနည်းတဲ့အရာရှိသည်များတိတ်ပံအပ်တဲ့တောင်ကိုရွှေ့နိုင်တဲ့ယုံကြည်ခြင်းအမျိုးမျိုးနဲ့ပြည့်စုံပေမဲ့လို့လေမေတ္တာမရှိရင်အချင်းနီးတက်တက်ဖြစ်တယ်လို့ပထမကိုရိန္သုဩဝါဒစာအခန်းကြီး73အခန်းငယ်1ကနေ3မှာဆိုထားပါတယ်သူတစ်ပါးကိုပြုစုကြွေမွေးပြီးဥစ္စာပစ္စည်းကိုစွန့်ကျဲနေပေမဲ့လို့လေမေတ္တာတရားမရှိဘူးဆိုရင်အကျိုးမရှိနိုင်ပါဘူးမြတ်တာထားရှိခြင်းအားဖြင့်နားလေတဲ့ခြင်းဆိုတဲ့အကျိုးတရားမှုတွေရရှိပြီးမပြေလည်တဲ့ကိစ္စတစ်ခုကိုသူ့ဘက်ကနေတော်၎င်းကိုယ့်ဘက်ကနေတော်၎င်းကိုချင်းစာနာမှုထားပြီးနားလေမှုတွေနဲ့ဆင်ခြင်သုံးသပ်ဆုံးဖြတ်နိုင်ပါတယ်ဒီလိုလုပ်ခြင်းအားဖြင့်အချင်းချင်းအမုန်းမပွားပဲမြတ်တာဆိုတဲ့စိတ်ဆန်းရည်လေးကအမြဲစီးဆင်းပြီးအေးမြနေမှာပါလူဘဝမှာစိတ်မှန်တဲ့မြတ်တာတရားကိုနေ့စဉ်ကျင့်သုံးနေထိုင်ကြမယ်ဆိုရင်လူမှုအဖွဲ့အစည်းတိုင်းမှာစစ်မှန်တဲ့ငြိမ်းချမ်းသာရာပျော်ရွှင်မှုကိုအမှန်တကယ်ရကြမှာဖြစ်ပါတယ်။တခါတည်းမှာကျမတို့ကိုတစ်ဖက်သားကမေတ္တာစေတနာမထားလို့ကျမတို့ဟာနာကျင်ခံစားရတတ်ပါတယ်။ဒီလိုခံစားနေရချိန်မှာစင်ကျင်ကြည်ပါ။ဖခင်တခင်ဟာကျမတို့အပေါ်မှာမေတ္တာထားသလား။ကျမတို့ကိုယ်တိုင်ကဖခင်ရဲ့မေတ္တာကိုနားလည်ရလား။စန့်ကျင်ဘက်တွေပြုနေလား။ကျမတို့ကိုယ်စီနှလုံးသားတွေမှာမေတ္တာတရားကင်မဲ့မှုကြောင့်ဖျားသခင်ကိုဘလောက်နာကျင်စီခဲ့မလဲဆိုပြီးစင်ကျင်သုံးသက်တင်မှာကြောင်းတင်ဆက်ပေးလိုက်ရပါတယ်ရှင်။အားလုံးပဲမေတ္တာတရားဝေမျှတော်သူများမေတ္တာတရားကိုအစဉ်အမြဲခံစားနိုင်တော်သူများဖြစ်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်။ကျမကတော့ Sister Regina မုံမုခိုင်ပါ။